social media လာခဲ့ဒီမှာဗားရရတဲ့အိမ်မာနေရင်းနဲ့ဝင်ငွေတွေရတဲ့ဒေါ်လာစားပါညာပေါ့နော်ဆိုတော့အဲ့လိုမျိုးပြောနေတာမျိုးထက်ဒီဘက်သွားလာလှုပ်ရှားဖို့နေကိုပြောပြီးတော့ခေါ်တာမျိုးကလူငယ်တွေအတွက်ပို့ပြီးတော့သဘောကျတယ်လို့ကျွန်တော်မြင်ပါတယ်နော်ဒီဘက်ကမှနံပါတ်1အနေနဲ့တက်ထားတင်ပြီးတော့အရှုံးမရှိတာကိုပြောပါဆိုရင်တော့ဗီဒီယို edit နဲ့မှာပဲနောက်တစ်ခုကတော့ ID ပိုင်းဟိုပညာရက်တည်းကတော့သူ့ဟာနဲ့သူတို့ကကောင်းမိတာပါဒါပေမဲ့ကိုယူမဲ့ပညာရက်ကတော့အတန်ပူဝန်းချောင်းပညာရက်ဖြစ်ဖို့တော့လိုတယ်ပေါ့နော်ဟိုကျွန်တော်ကဒီခေါင်းစဉ်တစ်ခုကိုဘာလို့တက်ရတယ်လဲဆိုရင်တော့အဲဒါကျွန်တော်သွားနေတဲ့ဒီ content creator live ရဲ့ဒါလူငယ်တယောက်ဖြစ်တာရဲ့ပေါင်းပြီးတော့ပြောလိုက်တာပါဟို channel ပညာရက်တွေကမကောင်းဒီနှစ်ခုပဲကောင်းတယ်လို့ဆိုလို့တော့မဟုတ်ပါဘူးနော်ဟို video တတိယကိုဘာလို့ပြောရတယ်လဲဆိုရင်တော့ကျွန်တော်ဒီ mobile phone နေဈေးတက်နဲ့ဝယ်လို့ရလာပြီးတဲ့နောက်ပိုင်းပေါ့နော်အသက်အရွယ်မရွေးခလေးရနေစပြီးတော့ဟိုအသက်60ကျော်80နီးပါးလောက်ဒီအကောင်လုံးမော်ရောက်လာကြရပါတော့ဈေးကွက်ရဲ့သဘောတရားကိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့ကလူအများကြီးရှိတဲ့နေရာမှာပဲအလုပ်လုပ်လို့ရကြတာလीဟုတ်တော့မလားဟိုစာသင်ကျောင်းဆောက်ရင်ဘာမှဆောက်တောထဲမှာဆောက်လို့မရဘူးလीနေ2015လောက်အထိကတော့ offline သွားကြတဲ့သူတွေတော်တော်များများဒီနှစ်ပိုင်း2023 2024မှာပေါ့နော် 90 ရာခိုင်နှုန်းလောက်ကျွန်တော်တို့ online ဘက်ကိုကူးလာကြတာတတိထားမိကြပါပါအဲ့တော့လူတိုင်းအကုန်လုံးဒီပါ online ပေါ်နေကြတဲ့ခက်မှာ video editing ရာလည်းတော်တော်လေးအရေးပါတဲ့အပိုင်းကနေပါဝင်လာတယ်ပေါ့နော်နောက်တစ်ခုကတော့ ID ပိုင်းဒီနေ့ချိန်အထိID ဘန်းကို zero knowledge ပဲရှိတဲ့သူတွေအများကြီးပဲခတ်တဲ့အထဲမှာလည်းပါတယ်ပေါ့နော်ပြီးခဲ့တဲ့ဒါဂျင်းရှောင် campaign တွေကလည်းကျွန်တော်တခါပြောပြပါတယ်နော် ID ဘန်းမကျွမ်းကျင်တဲ့သူတွေကဟိုပို့ပြီးတော့အလိန်ခံရနိုင်တယ်အဲ့ဒါကြောင့်ကိုကလူငယ်ဆိုရင်လူကြီးတွေကိုစိတ်ရှိရှိနဲ့သင်ကြားပေးဖို့ပြန်လည်မျှဝေပေးဖို့တောင်မှကျွန်တော်တိုက်တွန်းထားသေးတယ် KB account ဖွင့်တဲ့တလာကိုတော့ ID ဘန်းလို့တော့ခေါ်လို့ရတာတော့မဟုတ်ဘူးပေါ့နော်ကျင်းပြောမှဆိုရင်တော့ ID နယ်ပဲအခြေကြီးပဲကျွန်တော်တို့ကဒီ entertainment industry ကသူဆိုတော့ဒီဘန်းနဲ့ဆက်နွယ်တဲ့အပိုင်းကိုပဲကျွန်တော်ကတော့ပြောပေးမှာပေါ့နော်ဟိုကျွန်တော်ဆက်စားချင်းဒီ industry တဲ့ဝယ်တော့ဘာမှမသိကိုလှုပ်ချင်တာတခုပဲတည်တာဗောနော် freelance video edit လုပ်ပြီးတော့ကျွန်တော်ပတ်စံရှာတယ်3000လောက်ရရင်ပြောနေတာကျွန်တော်ကတိရုပ်ဆောင်လည်းမဟုတ်ဘူးအဖေမင်းရလည်းဒီ industry တွေရမဟုတ်တော့ပူဆိုးတာဗောဗျာဟိုကင်မရာပိုင်းဆိုရင်တော့ကျွန်တော်တို့ကိုဟတ်တို့ကိုကောင်းကောင်းမြတ်သူတို့ကကျွန်တော်ရဲ့ဒါမြင်စရာတွေထဲမှာပါတယ်ဗောနော်ဘယ်ပုံလေးကိုသွားမြင်တယ်လဲဆိုတော့ကျွန်တော်ဒီပုံလေးကိုသွားပြီးတော့မြင်ဒီဘက်ကတယောက်တည်းလေးလာတော့အခါတဲ့ဒီဘက်ကဆရာကောင်းစီမှာလေးလာတဲ့အခါတဲ့နော်ပါကွာလဲဆိုတော့ကိုကိုတိုင်းလှုပ်ချင်စိတ်တိုးတက်ချင်စိတ်ရှိတဲ့သူအတူတူချင်းဆိုရင်တော့မှပဲကျွန်တော်တို့ရှေ့ဆောင်လမ်းပြပြီးမဲ့သူရှိတာကကျွန်တော်အချိန်မကုန်ဘူးဒီ9နှစ်ဖင်ပြအောင်လုပ်ရမယ့်နေရာမှာပေါ့နော်ကျွန်တော်ဒီ2နှစ်ထဲနဲ့နေရာတစ်ခုရောက်သွားမယ်ဆိုရင်ဂျန်3နှစ်ကကို့အတွက်ပဲလေမိုင်တန်ဆန်လမ်းသူကျွန်တော်နာမည်တော့မေ့ွားလို့မှားကောင်းလဲမှားနိုင်တယ်ပေါ့နော်ဆိုတော့ तू ကဘာပြောလဲဆိုတော့အမြင်မတူရင်နဲ့အမြင်မတူဘူးတဲ့ဟိုစကားလုံးလေးလှတာနော်ဒါမိပွဲမှာပိုင်းရောက်နေတဲ့ကောင်လေးတရားကိုဗျာဟိုကျွန်တော်ကြည့်တဲ့အကြည့်နဲ့ဒီအပြေးချန်ပီယံအားကစားသမားတယောက်ကြည့်တဲ့အကြည့်အတူမှမဟုတ်ဘူးကျွန်တော်တို့ကအမြင်နေမတူကြတဲ့အခါမှာမီလီယံနာနဲ့တာမန်လူတန်းစားနဲ့ကအမြင်နေမတူကြတာဟိုအစမ်းတော်လည်းမဟုတ်ဘူးပေါ့နော်ဒီအဲ့တော့ online ကိုအသုံးပြုပြီးတော့ဝင်ငွေရှာကြတဲ့သူတွေအတွက်ဒီကိုဘသားမြေစမ်းခရမ်းပြိုးတာမျိုးထက်ပေါ့နော်ဟိုကျွန်တော်တို့ဆရာတယောက်စီမှာကျွန်တော်တို့စီးပူးတင်တယ်လို့မြင်ပါတယ်ဒီ ID ဘိုင်းမှာဆိုရင်တော့ကျွန်တော်အဲ့ဒီကြားထဲမှာဆိုရင်ဒါကိုစုံမင်းထုတ်တို့ဆိုရင်ဒါကောင်းတယ်လို့ပြောလို့ရတာပေါ့နော်ဒါသူ့တို့တော့ဒါလုံးဝ recommend ပေးပါတယ်ဒါသူတင်တန်းကသူတင်တန်းတခုရှိပါသေးတယ်ပါလေ 3MIT အော်ဝါခဏလေးနော်ဟိုဒါကကြောင်ညာတာမဟုတ်ပါဘူးကိုစုံမင်းထုတ်ဆိုတာကဟိုကြောင်ညာစရာမလိုတဲ့သူပါပြောစရာမလိုဘဲနဲ့သူ့အနေနဲ့သူ date ကြီးရဲ့ celebrity တွေမင်းသားမင်းသမီးတွေအားစားသူ့ကို promote လုပ်ပေးနေတာသူဒီစားပဲသွားအပ်တယ်တကယ်ကောင်းလို့အတွက်ပြန်ပြီးတော့ကြောင်ညာပေးနေတဲ့သူတွေအများကြီးပဲဟိုကျွန်တော်ကြတော့ဘာလို့ပြောပြီးတလဲဆိုတော့ဒီတိုင်းမသိတဲ့သူတွေအနေနဲ့ကြတော့ဟိုကျွန်တော်ကတော့ဓာရိုက်ဓာရိုက်တွေလုံးဝသိနေဆိုပြီးတော့ပြောလိုက်ပြင်မဲ့သူတို့ကတော့ဘယ်စီသွားပြီးတော့သွားတင်လို့သင်ရမှမသိဖြစ်နေတဲ့အချိန်ကြလို့ရှင်သူတို့ကအခက်တွေ့မှာဆိုလို့ကျွန်တော်ကဓာရိုက်တွေဓာရိုက်တွေကောင်းတယ်ဆိုပြီးတော့ပဲလမ်းပြပေးတဲ့သဘောပေါက်နော်သူ့ရဲ့သင်တန်းကောင်းတာကဘာလို့ဆို free channel တွေလည်းရှိတယ်သင်တန်းကြီးပေးပြီးတော့တက်ရတဲ့ lifetime ဆိုပြီးတော့လည်းရှိတယ်မင်းသားကိုသူရိယာတို့တခြားသောနာမည်ကြီးအနုပညာရှင်အများကြီးကိုလည်းလူမှတ်တောင်သူလျှောက်ပေးထားတာပေါ့နော်သူစီမှာဘယ်လိုလူတွေများလဲဆိုတော့ ID ဘိုင်းကို service ဆရာအနေနဲ့ပြန်လုပ်ချင်တဲ့သူတွေရောကျွန်တော်တို့စီးပွားရေးလုပ်ငန်းရှင်တွေရောဟိုစီးပွားရေးလုပ်ငန်းရှင်တွေဆိုတာကသူတို့ဒီနယ်ပယ်မှာပြန်လုပ်စားဖို့တော့မဟုတ်ဘူးเนาะသူတို့ရဲ့ရည်ရွယ်ချက်ကတော့အဲသူတို့ run နေတဲ့ဒီ business page တွေကိုတည်တည်ချာချာလေး recovery ဖြစ်အောင်နေ post တွေကို engagement ပို့ပြီးတော့ရအောင်နေနောက်ပြီးတော့ဒီ security ဘိုင်းအားနည်းချက်မရှိအောင်နေအတွက်ကတော့ဒီဘက်က business သမားတွေကတော့တတ်ကြတာပေါ့เนาะဆိုတော့သူမှမိုက်တာအသင်တန်းသားတွေကိုသူကအလုပ်ပြန်ပြီးတော့ခွဲပေးတာလဲကျွန်တော်တွေ့ဒီကန်သူကတင်တန်းသွားတက်တာနဲ့ပြီးပြီးရောမဟုတ်ဘဲနဲ့ तू ကဘယ်လိုလုပ်လဲဆိုတော့သူ့ရဲ့တင်တန်းသားတွေကို तू ကအလုပ်ပြန်ခွဲပေးတဲ့ assistant လေးတစ်ခုလည်းလုပ်ပေးထားတယ်ပေါ့နော်အဲ့တော့တော်တော်တန်းကျွန်တော်တို့လိုမျိုးဒါကိုယ့်ရဲ့နှဝနဲ့ကိုယ့်ရဲ့ client ကိုတီးတန့်ကြီးကိုယ့်ဘာသာရှာနေကြမလို့ဘူးပေါ့နော်ချိုးသွား ID ဘိုင်းသွားခြင်းတဲ့သူတွေဒါအခုမှ online ကိုအသုံးချပြီးတော့အပ္ပစံတော်ဝင်ခြင်းနဲ့အဖေရဆာမမသိတဲ့သူတွေအတွက်ကြတော့သူတို့ကဂကနနလေးတီးသွားမယ်ဆိုရင်အချိန်မကုန်တော့ဘူးပေါ့ဗျာပြီးတော့ဒီ service ပေးရတဲ့အပိုင်းဖြစ်တာဆိုတော့ဝင်ငွေရလဲကျွန်တော်တို့ထပ်ပို့ပြီးတော့
service ရတယ်ဘူးကျမ်းပါတယ်เนาะကျွန်တော်ဒီဗီဒီယိုကြည့်ပြီးတော့သင်တန်းသွားခြင်းနဲ့ဆိုရင်ဟိုစာပို့ရင်ကျွန်တော်ရဲ့နာမည်လေးကိုပြောလိုက်ပါကျွန်တော်နာမည်မသုံးကြီးဟုဆိုရင်တော့မှပြောလိုက်ပါဘာလို့လဲဆိုတော့ကျွန်တော်ပြောပြဒီဘဲစီမှာကသင်တန်းသားတွေအများများပါတယ်ဟိုပြီးတော့ဒီ client ရဲ့လည်းတော်တော်များတယ်ဟို sell lead တွေရော setup lead တွေရော setup lead တွေရောပြီးတော့ဒီ business မှာ run နေတဲ့လုပ်ငန်းကြီးတွေထိတ်တန်းရွှေ့ဆိုင်တွေရောအများကြီးများတာဆိုတော့အဲ့လိုမျိုးလူတွေရဲ့ကြားမှာကိုကအခုမှမြင်တဲ့ account ဆိုရင် तू ကစာချက်ချင်းပြန်ဖို့ကြာကောင်းကြာနိုင်ပါတယ်တချင်ပြန်ဖို့ဆိုတာလည်းသူလည်းမဖြစ်နိုင်ဘူးလीเนาะဟိုဒါပေမဲ့ဟိုကျွန်တော်စီရဆိုရင်တော့အဲသူများထက်ပို့ပြီးတော့ဦးစားပေးပါတယ်เนาะကျွန်တော်လည်းသူ့ကိုပြောထားပေးလိုက်ပါမယ်ဟိုကျွန်တော်နာမည်ကိုတော့နောက်ဆုံးမှပို့အဲ့ဒါမှ Messenger မှာမဖတ်ခင်ကိုပညာစီရပါဖြစ်ဖြစ်ဒီပညာစီရပါပဲဖြစ်ဖြစ်ဆိုတော့အဲ့စာလေးမြင်သူတို့ချက်ချင်းပို့ပြီးတော့ပြန်ပေးပါတယ်ဟိုဒါကတော့ကျွန်တော်ရဲ့ဗီဒီယိုအနေမှာတစင်သွားခြင်းတဲ့သူတွေအတွက်ကိုကျွန်တော်ကပြောပြပေးတာဗောနော်ဒီတိုင်းသွားပါလို့တိုက်တွန်းတာမဟုတ်ဒီမဟုတ်ရင်ကိုကဟိုးနောက်ဆုံး out list ထိရောက်သွားလိမ့်မယ်เนาะသင်တန်းသားတွေရဲ့ feedback တွေအများကြီးကိုလည်းသွားဖတ်ကြည့်ကျွန်တော်ပြောတိုင်းလည်းမယုံနဲ့ဒေချာလေးသွားမေးကိုနဲ့အန်ကိုက်ပြီးဆိုမှတက်ပါဒါကတော့ဘာမှတက်အမှန်မသိတဲ့သူတွေအတွက်အလုပ်တစ်ခါတည်းပြန်ပြီးတော့ရမယ်သင်တန်းလေးကိုကိုရဲ့ဒီမိတ်ဆွေလည်းဖြစ်တာရဲ့ပြီးတော့ယုံကြည်စိတ်ချရတာရဲ့အဲပြီးတော့ကျွန်တော်လူတွေရဲ့အတွက်လည်းအကျိုးမရောက်တဲ့ဟာလေးကိုကျွန်တော်ပြန်ပြီးတော့ sharing လုပ်ပေးတဲ့သဘောပါ။ဒါကြောင့်ဆိုရင်အသက် 18-20 လောက်ထဲနဲ့တင်းကိုယာနဲ့ချီပြီးတော့ဝင်နေတဲ့သူတွေလည်းကျွန်တော်မြင်မှုပါတယ်။ဒါကတော့မော်တီတော့ပေးတာပေါ့နော်။ဟိုဒါလောက်တာနဲ့မင်းတို့ဒီဘိုင်းဝင်တာနဲ့အဲ့ဒီလိုဖြစ်မယ်ဆိုတာလည်းကိုယ့်ရဲ့စူးစမ်းမှုနဲ့လည်းဓာတ်ရိုက်အချိုးကျတယ်ပေါ့နော်။ဒီကောင်ရုပ်အနေနဲ့ပြောချင်တာတော့ ID ဘိုင်းနဲ့ service ပေးပြီးတော့ပဲပတ်စံရှာရှာအဓိကအုံမြင်ရတော့အဲ့ဒီအလုပ်မှာကိုယ့်ရဲ့ passion ရှိဖို့လိုပါတယ်။ကိုယ်တကယ်ဝါသနာပါတယ်ဆိုရင် social media ဆိုတာကအပြော်သုံးလို့ရတဲ့အဆင့်မဟုတ်ပါဘူးဆိုတော့ကျွန်တော်ကပြောချင်ပါတယ်ဒီအားလုံးကြက်တဲနေကြတဲ့အချိန်မှာ idea လေးတစ်ခုခုပဲဖြစ်ဖြစ်လမ်းစာလေးတစ်ခုခုပေါ်လို့လှုပ်ဖြစ်သွားတာကနေဥပမာထားပါတော့နောက်5လ6လနောက်တစ်နှစ်အတွင်းမှာအနေအထားတစ်ခုခုရောက်သွားတဲ့ဆိုရင်ပဲကျွန်တော်လည်းကုသိုလ်ရပါတယ်ကျွန်တော်ဘာမှဟိုမျှော်လင့်ချက်မရှိပါဘူးကျေးဇူးများတင်ပါတယ်